ပြည်သက်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နေ့များထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ ဆိုတော့ချမ်းချမ်းကတော့အနုပညာလောကမှာဒိတ်ဒိတ်ကျဲအောင်မြင်မှုတွေရရှိထားတဲ့သူတစ်ယောက်ဖြစ်ပြီးပြိတ္တအားပေးမှုကိုလည်းများစွာရရှိထားသူဖြစ်ပါတယ်။ဆယ်စုနှစ်တခုကြာအနုပညာလုပ်တွေကိုစူးစမ်းလောက်ကင်ခဲ့တဲ့သူမကအချက်တစ်ချင်းတွေသာမကပဲအဆွေးတစ်ချင်းတွေကိုလည်းစိတ်ခံစားချက်ပြင်းတဲ့တီဆိုလေးချီသူတစ်ယောက်ဖြစ်ပါတယ်။ အခုလိုအောင်မြင်မှုတွေရရှိခဲ့တဲ့ချမ်းချမ်းဟာလက်ရှိမှာဆိုရင်ခေမွန်းတဲ့ရှိရာအီတလီနိုင်ငံမှာသွားရောက်နေထိုင်နေတာလည်းဖြစ်ပါတယ်။ဒီနေ့မှာတော့ရန်ကုန်တိုင်းဒေသကြီးတန်လျင်မြို့နယ်မှာရှိတဲ့အဆိုတော်ချမ်းချမ်းရဲ့နေအိမ်ကိုဒီနေ့နေ့လယ်ပိုင်းမှာစစ်ကောင်စီအဖွဲ့ဝင်တွေကလာရောက်ချိတ်ပိတ်ခဲ့တယ်လို့သိရပါတယ်။ ပြီးခဲ့တဲ့ရက်ပိုင်းမှာပဲအဆိုတော်လင်းလင်းချစ်သူဝေတို့နေအိမ်တွေကိုလည်းစစ်ကောင်စီအဖွဲ့တွေကချိတ်ပိတ်သိမ်းဆီးခဲ့ပါသေးတယ်။ပြည်သက်ကြီးလည်းဆိုတော်ချမ်းချမ်းအတွက်အပိစကားလေးပြောခဲ့ပေးပါအောင်ရှင်။စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။